ကျန်တော်ဝီယီစာအုပ်အိမ်ဖွင့်ပွဲအဖြစ်လုံဝင်းမဆယ်ရက်နေ့မှာစောက်ဇေယောင်ပွဲတော်ကိုပါတပါးတည်းပြုလုပ်ခဲ့ပါတယ်။ကျန်တော်ဝီယီစာအုပ်အိမ်ဟာတိုက်မန်50တဲ့ရေကျော်လမ်းမှာပစုံအောင်မြို့နယ်မှာရှိပါတယ်။စောက်ဇေယောင်ပွဲတော်ကိုလုံဝင်းမဆယ်ရက်နေ့ကနေ17ရက်နေ့ထိပြုလုပ်နေပါတယ်။တောင်းမုန်းတဲ့အထက်ဝယ်ယူသူတွေကိုကန်ဆယ်မဲ့ဖောက်ပေးမယ်အစီအစဉ်၃နောက်မှတ်
ဒီဆောက်ဆိုင်လေးထဲမှာပဲကော်ဖီတောင်ရင်စာဖတ်လို့ရပါတယ်စာဖတ်တာကိုလေ့ကျင့်တစ်ခုဖြစ်လူငယ်တွေအနေနဲ့လဲကြိုးစားသင့်တယ်လို့တိုက်တွန်းရင်စောက်အိမ်ဖွင့်တာကလည်းသူ့ရဲ့အိမ်မက်ဖြစ်တယ်လို့တော်ဝိုင်းဝိုင်းကပြောပါတယ်လူလုပ်ဖို့ဆိုအမအိမ်မက်ပိုင်းစာလေးတစ်ခုပါပဲစာဖတ်ဖို့ဆိုလို့ရှိရင်တော့လူတွေဒီစာပေပေါ်မှာအေးစိတ်ဝင်စားလာအောင်စောက်တယ်နည်းဆုံးတော့ဘုမေ
ကိုစောက်ဖတ်တော့လူငယ်တွေအနေနဲ့ fashion လေးတစ်ခုဖြစ်သွားလာအောင်ကိုစူးစမ်းအောင်စဖတ်ဖို့အတွက်အခွင့်အလမ်းဖန်ပြီးပေးဖို့လိုတာကြောင့်လက်လက်မီတဲ့စာကြည့်တိုက်အလွယ်တကူငားရနိုင်တဲ့စာကြည့်တိုက်တွေရှိတဲ့လို့စာရေးဆရာခင်နုကပြောပါတယ်စာဖတ်ပါလို့ပြောရမယ်ဆိုလို့ရှိရင်ဒီစာအုပ်တွေနဲ့လက်လန်းမီကိုလည်းလိုတာပေါ့လေဖတ်ဖို့အခွင့်အရေးဖန်ပြီးပေးမှာပဲဖြစ်မှာပေါ့ဒါကြီးတဲ့ကြီးဖွင့်ထားတယ်ဖွင့်ထားပြီးတော့မှဖွင့်လိုက်တယ်ဆိုတာပဲဟိုဖြစ်နေမှာမျိုးဆိုလို့ရှိရင်တော့လေတိုက်တော့မထူးပေါ့လေအခုဆိုလို့ရှိရင်လည်းဒီဈေးကွက်မှာဆိုလို့ရှိရင်စာအုပ်ဆိုတာဝယ်ပြီးတော့ဖတ်မှာပဲဖတ်ရတယ်လို့ဖြစ်လာတာပေါ့လေအငားဆန်ပြေပြေနေသွားတဲ့ခါကျတော့အဲ့ဒီတော့ငားပြီးတော့အရင်ကဖတ်လို့ရမယ်စာကြည့်ရတယ်လေအများကြီးရှိဖို့လိုတယ်လို့မြင်ပါတယ်ရှင်စာဖတ်ကန်းဖွင့်ပေးတာစာဖတ်သူတွေအတွက်အကျိုးရှိစေသလိုဖွင့်ပေးသူအတွက်လည်းအကျိုးရှိပါတယ်လို့ဒီကိုလာတဲ့ကိုကြည်ဝင်းကပြောပါတယ်ဒီလိုစာဖတ်ခန်းလေးကိုတည်ထောင်ထားပေးခြင်းအားဖြင့်တော့စာဖတ်သူတွေပေါ်မှာလည်းအင်မတန်အကျိုးရှိပါတယ်စာအုပ်ဆိုင်ကိုလာတယ်ကိုဝယ်ခြင်းနဲ့စာအုပ်ရှိလို့လာတာလည်းဖြစ်နိုင်တယ်ဟိုဝင်ကြည့်မယ်ဆိုတဲ့သဘောနဲ့လာတာလည်းဖြစ်မယ်အဲ့တော့တမန်အားဖြင့်တော့ဥရောမျိုးတဲ့ပန်းစုတန်းတစ်ဝိုက်စာအုပ်ဆိုင်တွေမှာစင်နေပေါ်မှာယူပြီးတော့ခဏတစ်ဖြုတ်မတက်ပဲမြည်ခွင့်ရှိရပါတော့ဒီမှာတော့စာဖတ်ခန်းလေးလှုပ်ထားတဲ့အတွက်ကိုမြည်ကျင်တဲ့စာအုပ်ကိုစစ်တက်မြည်ခွင့်ရှိတယ်စာအုပ်တိုက်ကိုရောက်မှရောင်းတဲ့နေရာရောက်မှဒီလိုမြည်ပြီးတော့ဝယ်ခြင်းစိတ်ပေါက်လာတယ်ဆိုရင်ဖတ်သူအတွက်ကောစာအုပ်တိုက်အတွက်ကောအကျိုးရှိပါ